phong trở lên, ở bốn luôn trở lên, ngập xong bốn luôn trở lên, bốn luôn trở lên. ဒီ tema ပေါင်းဝင်ရှင်ကြိုင်လူလေးဦးပေါင်းလာမှာဖြစ်ပြီးတော့အစီအစဉ်တင်ဆက်သူကနေရုပ်ပုံကားချက်တစ်ခုကိုပြသမှာပါဒီရုပ်ပုံနဲ့လိုက်ဖက်တဲ့မြန်မာစကားပုံတစ်ခုကိုပေါင်းဝင်ရှင်ကြိုင်လူတွေကစဉ်းစားရပြီးတော့ကိုရှိမှရှိတဲ့ခေါင်းလောင်းကိုအမြန်ဆုံးနှိပ်ပြီးတော့ဖြေဆိုရမှာပါမိကုန်းအခု20မိတော့မှာဖြစ်ပြီးတော့အမှတ်အနည်းဆုံးလူကတော့ဂျင်းပြားကိုဝါးစားရမှာဖြစ်ပါတယ်ကဲစကားပုံတွေဘယ်လောက်ဖြေနိုင်မလဲဆိုတာကိုဖြေကြည့်ရအောင်加气压机，啊，阿弟气压机，气压机，你明白？我碰着了，我碰着了，我碰着了，碰着了，碰着了。拿桂瑞加水，很歪，很歪。你自己做都呀？哪里招生？你自己做都呀？哪里招生？这个不没了。你爸的来养你，你爸的来养你，哈？嗯。这玩意儿，啊，你爸出卖了。一天拿五天拿五毛钱打。哈哈哈哈哈。他哭啊！我哭。第二个吧，我跟你讲，听到了吗？把话听对。独狼没嘛？独狼女啊，你啊？独狼没嘛？啊。行。姐老点嘛，不老家。哎，老板，现场问你。嗯。我点嘛好家伙。有老点嘛？有。哎呀，老板，我。等你这个再提起。好的。Now, ah, Peter, that's a lot of cheap. Ah,不累，不累了你。那你家看到了没？你家看到了没？啊，爷爷。啊。啥子嘛？你要去？为啥子啥子吧？啊。哈哈哈哈哈！买啥子？买啥子？别在里头。那听得嘞，听得嘞。好的。
ာသားလဲဒီကပါတယ်အတင်းပြောတာလေဟုတ်လေဒီအချောင်းရပါတယ် What are you talking about man ဟုတ်အရှိန်လက်လွဲသွားတယ်ရှိတယ်အဲ့လည်းမိမ့်ပါတယ်မိမ့်ပါမိမ့်မနဲ့ကြပြားနေပိုင်းရောက်ဟုတ်ပိုင်းရောက်ဟာအမေကျော်တွေ့တော့နော်ဘာလို့လဲလဲဘယ်လိုလဲဒီအချိန်နဲ့ဒီလူမသာအေးလေနော်ပါလေကနေမလဲနော်ပဲဒီမလဲဟောလေနေလို့ရတယ်ရရအဲတက်လေဘူးဝမဘူးသလားဘူးမဟုတ်ဘူးဆရာမပြမီးမကြဟုတ်တယ်ဒါပေမဲ့ရှိမှလည်းနေလို့ဒီငါပြီးဟုတ်တာဟုတ်တာငါပြရမပြမီးမကြငါပြရတယ်ဟုတ်ပါလေသလားငါပြမီးမကြโอเคဘူးဝမဘူးဘူးဝမဘာလို့ရလားဘိုးရတယ်ဟာရိုက်နေတာဟာရိုက်ဘိုးရတော့ရေခမ်းဟာနေရပလိုင်းပေါက်နေမို့လို့ပလိုင်းနဲ့မပေါက်ပလိုင်းနဲ့မပေါက်တရဝါနဲ့လက်နဲ့မပြရဘူးဒီအပ်တယ်ရှင်အာယောဟာပိနေမှာဟာပိနေမှာပါပါဘဝင်နေအဲ့ပါဝင်ဝင်ဟာပကုံကြီးနေဟာပကုံကြီးနေအဲ့ရောက်ပါသည်အမားဆိုအိုမဟင်ယူနာပါပြည့်တယ်တေးရမှာနိတေးကနိတေးကနိမှာရိတ်ခါကြီးโอเคติงไงซะคอมพิวเตอร์เซนดีบ่ยายคอมพิวเตอร์เซนดีบ่ยายน้าเลยมึงไปนะครับบาลอมาบากุเลยซะอ่ะมึงเอ๋อยัดอยู่ใจดิเสียใจดิโอเคอาจจะเซลเวนบุรีมาบ่อาจจะเซลเวนบุรีมาบ่Emotional damage. The cool, the cool yoga. The cool, the yoga. I'm not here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 . You are the mad legendary.ကြာရှိနေမှာပါလေကျွန်တော်မြင်ရကြာဘယ်ပြောလိုက်သူပြင်ပြောလိုက်ဟုတ်ပြီလားဟုတ်တယ်ပြီလေကြာရှိမောက်ရတယ်ဒီကြီးနဲ့ကြာတော့ပြသူတေးရလူတေးမှာကြာရှိမောက်ရလဲတာမဟုတ်ဘူးလေမဟုတ်ပါဘူးခလုတ်ဒီမှာအမိတာတခုခုလောက်လိုက်တယ်ကောဘယ်ပြင်လိုက်လဲဆိုတော့ကြုံတိုက်တိုက်ကြာခိုက်ခိုက်တော့ဆိုတိုက်ကြားဆိုကဲဟဲ့ဟဲ့တိုက်တာမတိုက်ဟဲ့ဟဲ့တိုက်တာမတိုက်ဟာတိုက်တယ်ဟုတ်မကြောမကြိုက်တဲ့ကြာမိုက်ဘယ်မလို့ကြာတော့ဟာရမ်းတယ်ဟဲ့
ခဲတလုံးနဲ့ငှက်နှစ်ကောင်ပြည့်အဲစကားဟုတ်တယ်ไล่จีเลยเอาตองจีพวาเอาฮะซีโกเยโชซีโอมีหลอกฮะจริงๆอ่ะพวาสกายไม่มีนี่ตะลําประกันไปด้วยฮะสัตว์เด้ยาบิทําไมไม่เอาอย่าง